ကျွန်တော်အသက်3နှစ်အရွယ်မှာအဖေကကျွန်တော်ကို6ကန်းပါပေါ်ကနေတွန်းချခဲ့တယ်ဘာလို့လဲဆိုတော့အဲ့ဒါကကျွန်တော်တို့ဘယ်လိုပြန်တန်းရမလဲဆိုတာတင်ယူဖို့တခုလေးတော့နီးလန်းဖြစ်လို့ပါလွန်ခဲ့တဲ့နှစ်ပေါင်းရာနဲ့ချီတုန်းက Dark Fairy ဟာကမ္ဘာတစ်ဝန်းမှာပြန့်နှံ့နေခဲ့တယ်မြင်းကုန်းတောင်ထိပ်တွေဒါမှမဟုတ်အပူပိုင်းမိုးတစ်တော်တွေရဲ့အနက်ဆုံးနေရာတွေမှာပဲဖြစ်ဖြစ်ငင်းချမ်းရေးကိုချစ်မြတ်နိုးတဲ့လူတွေမှာအိမ်လို့ခေါ်ဖို့နေရာတွေရှိခဲ့ပါတယ်ဒါပေမဲ့လူသားတွေဟာတန်ကိုဘယ်လိုသုံးလို့ရမလဲဆိုတာရှာဖွေတွေ့ရှိပြီးများပြားလာပြီးသူတို့ရဲ့နေမြေကိုအလင်းငယ်ချစ်ထွင်လာတဲ့အခါသူတို့ရဲ့မြင်မာတဲ့ရဲတိုက်တွေကကျွန်တော်တို့ကိုကျွန်တော်တို့မြေကနေညှစ်ထုတ်နေခဲ့တယ်မျိုးစိတ်တစ်ခုအနေနဲ့ရှင်သန်ဖို့အတွက် Dark Fairy ဟာကျုံးငယ်လေးတစ်ကျုံးပေါ်မှာပုံအောင်နေဖို့ကလွဲလို့တခြားနည်းလမ်းမရှိပါဘူးအဲ့ဒီကလေးတွေဟာတစ်ပင်တွေနဲ့မြစ်တွေပေါ်မှာပြောင်းဝဲနေတင်ပါတယ်အဲ့ဒီအစားသူတို့ကိုပြည်ပြေးဘဝနဲ့ကြီးပြင်းလာစေခဲ့ပါတယ်ကျွန်တော်သူတို့ကိုကာကွယ်နိုင်ပေမဲ့ဂျွန်ကကျွန်တော်ပြောခဲ့တဲ့ကာကွယ်မှုကလူသားတွေနဲ့စစ်ဖြစ်မယ်ဆိုရင်ကျွန်တော်တို့လူမျိုးတွေအတွက်ပိုကြီးမားတဲ့ထိခိုက်မှုတွေပဲဖြစ်စေလိမ့်မယ်လို့ယုံကြည်ခဲ့ပါတယ်ဘယ်တော့မှဖြစ်လာမှာမဟုတ်ပါဘူးပြီးတော့ဂျွန်ကကျွန်တော်ကိုကျွန်တော်တို့ရဲ့မူလနေရာကိုခေါ်သွားပါတယ်ကျွန်တော်တို့ရှေ့မှာမှောင်လိုက်တဲ့ပြေရဲ့ဘိုးဘေးလို့ဆိုကြတဲ့ဖိနစ်ရုပ်တုကြီးတစ်ခုရက်နေပါတယ်ကျွန်တော်ကဖိနစ်ရဲ့အသက်ရှင်ဆုံးသွေးမျိုးဆက်ကိုအမွေဆက်ခံခဲ့တာကြောင့်ဖြည့်ဆည်းခြင်းနဲ့ဖန်ဆင်းခြင်းနှမျိုးလုံးကိုပိုင်ဆိုင်ခဲ့တာပါအခုတော့မင်းသမီးဟာမော်တက်တဝါတွေနဲ့အားစာတာဖြစ်အောင်နေထိုင်နေတာကိုကျွန်တော်မြင်ပြီးကျွန်တော်တို့အားလုံးအတွက်ရှေ့ဆက်ရမယ့်လမ်းလို့ယုံကြည်တဲ့အတွက်ငြိမ်းချမ်းရေးလမ်းကြောင်းပေါ်ကိုကျွန်တော်တယောက်တည်းပဲဥဆောင်နိုင်ပါပါသူမသူ့ဘက်ကိုရွေးချယ်ခဲ့တယ်ဆိုတာကျွန်တော်သိချပါတယ်အဲ့ဒီအချိန်မှာစစ်ပွဲအဖွဲ့ကနေမိဖုရားကရှေ့ရဲတက်ပွဲတစ်ခုဆေးလုပ်ပြီးကျွန်တော်တို့နေမြေရဲ့အစွန်ဖျားတွေကိုပြင်းပြင်းထန်ထန်တွန်းပို့နေရဲဆိုတဲ့သတင်းထွက်ပေါ်လာပါတယ်ကျွန်တော်ကြားတာနဲ့ကျူးကျော်သူတွေကိုတစ်ချက်တည်းနဲ့ပြန်မောင်းထုတ်ဖို့အသင့်ပြင်ထားတဲ့အတိုက်ကနေချက်ချင်းထွက်ခွာခဲ့ပါတယ်ကျွန်တော်မျှော်လင့်ထားတာကလူသားစစ်သားတွေကအချိန်တော်ကြာချောင်းချောင်းနေပြီးသူတို့ကကျွန်တော်ကိုတန်ကြီးစံတွေနဲ့တိတ်တိတ်တိတ်ခတ်ခဲ့တာပါပဲအရေးကြီးတဲ့အချိန်မှာဂျွန်ကကျွန်တော်ရှေ့ကိုပြစ်ချပြီးအသက်အန္တရာယ်ရှိတဲ့တိုက်ခိုက်မှုကိုခံယူပြီးနောက်ထိမနိုင်သိမ့်မရလဲကျသွားခဲ့တယ်ဒါပေမဲ့အန္တရာယ်ကမပြီးဆုံးသေးပါဘူးစစ်သားတွေကသူတို့ရဲ့လက်နက်တွေကိုမြန်မြန်ပြန်ထိပြီးဒုတိယအကြိမ်တိုက်ခိုက်မှုကိုစတင်ဖို့ပြင်ဆင်နေကြပါတယ်ကျွန်တော်ဂါထာရုပ်ဖို့အမြန်လုပ်ပြီးတစ်သားတိုင်းတစ်ခုကိုမြှောက်လိုက်တယ်ပြီးတော့ကျွန်တော်အပေါင်းပါတွေကကျွန်တော်ကိုဖုံးအုပ်ပြီးနွယ်ပင်တွေကိုပြန်တိုက်ခိုက်ဖို့ထိန်းချုပ်ပြီးမကြခင်မှာပဲရန်သူတွေကိုချိန်မုံလိုက်တယ်ဒါပေမဲ့ဂျွန်ရဲ့ဒဏ်ရာတွေကအရန်ပြင်းထန်လွန်းပြီးအသက်ရှင်ဖို့တောင်မနေစူးစမ်းနေရတယ်သူ့ကိုနှစ်သိမ့်ဖို့သွားရင်ဒေါသကိုထိန်းထားဖို့အတက်နိုင်ဆုံးစူးစမ်းပေမဲ့စစ်အုပ်စုကကျွန်တော်မျက်နှာပေါ်ကအချက်ပြမှုကိုမြင်ပြီးပြီဆိုတော့သူတေခင်မှာလူသားတွေကိုလက်စားချေဖို့အသင့်ဖြစ်နေတဲ့စစ်တပ်ကိုပြန်ဆူဆီးဖို့ချက်ချင်းပြန်သွားခဲ့တယ်ဂျွန်ကကျွန်တော်လုံးသားကိုလိုက်နာဖို့တိုက်တွန်းခဲ့တယ်အချိန်တန်ရင်မှန်ကန်တဲ့ရွေးချယ်မှုကိုလုပ်နိုင်မယ်လို့မျှော်လင့်ခဲ့တယ်ပြီးတော့သူ့ရဲ့စွမ်းအားအလုံးကိုကျွန်တော်စီပေးခဲ့ပြီးဒီကဘာကနေထွက်ခွာသွားခဲ့တယ်သူ့ရဲ့ငြိမ်းချမ်းရေးအိမ်မက်ကိုစုပ်ကင်ထားခဲ့တယ်ဒါပေမဲ့သူ့ရဲ့တည်ဆုံမှုကကျွန်တော်ရဲ့လူသားတွေကိုမုန်းတီးမှုကိုပဲနှိုးဆွပေးခဲ့တယ်ရာစုနှစ်ပေါင်းများစွာစစ်ပွဲတစ်ခုစတင်တော့မှာပါအချိန်ထဲမှာပဲနတ်သမီးတွေကိုဖျက်ဆီးဖို့မိဖုရားရဲ့အစီအစဉ်ကတဖြည်းဖြည်းစတင်နေပါပြီ